ဖြူတဲ့ငါနှလုံးသားမရေရိုင်ဖို့ရှောက်တဲ့လမ်းတိုင်းဖြောင်းတအောင်စဉ်းစားမိသမျှအညီများအောင်စာနာတတ်သောလူသားတယောက်ဖြစ်ခြင်းနဲ့တကယ်ဆိုရင်လူဘဝတို့တော်လွန်လာပါရဲ့မမာနာများရညိုးများမရှိစေနဲ့ဘယ်သူတွေတရားပြက်ပြက်ကိုမပြတ်နဲ့ကွာမတော့ဘူးမိုးကကြီးများလောကသစ္စာအမှန်ဆိုတာငုံရှို့လက်ခဏယုံကြည်